တော့နောက်ဆုံးရရှိထားခဲ့တဲ့အားကစားသတင်းကြောင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ပထမဆုံးပုံအနေနဲ့ကတော့ဒါပဲရစ်မှာတိုက်ခိုက်ခံခဲ့ရပြီမြေခြေစမ်းပွဲကစားဖို့အတွက်အင်္ဂလန်ကိုရောက်ရှိနေတဲ့ပြင်သစ်အသင်းရဲ့ကစားသမားများဆွေးနွေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလ14ရက်နေ့ကပြင်သစ်နိုင်ငံပဲရစ်မြို့မှာနေရာ6နေရာအကြမ်းဖက်တိုက်ခိုက်ခံခဲ့ရပြီမြေဒါပြင်သစ်အသင်းကတော့ခြေစမ်းပွဲစဉ်ကိုဖျက်သိမ်းခဲ့ခြင်းမရှိဘဲနဲ့အင်္ဂလန်ကိုရောက်ရှိနေပြီဖြစ်တယ်လို့သိရပါတယ်။အကြမ်းဖက်တိုက်ခိုက်ခံရချိန်မှာပြင်သစ်အသင်းနဲ့ဂျာမနီအသင်းတို့အမျိုးသားကွင်းကြီးတွင်းမှာခြေစမ်းပွဲရှင်ပိုင်ကစားနေတဲ့အချိန်ပဲဖြစ်ပါလိမ့်။ခုလိုမျိုးဖြစ်ပျက်တွေကြောင့်အင်္ဂလန်ဘောလုံးအဖွဲ့ချုပ် FA ကတော့ပြင်သစ်ဘောလုံးအဖွဲ့ချုပ်ကိုစီစဉ်ထားတဲ့ခြေစမ်းပွဲစဉ်ကိုကစားဖို့အတွက်ရှိမရှိဆန္ဒရှိမရှိမေးမြန်းခဲ့ပြီးတော့ပြင်သစ်ဘောလုံးအဖွဲ့ချုပ်ကလည်းဖြတ်သိမ်းလိုခြင်းမရှိဘဲနဲ့ကစားမှာဖြစ်တယ်လို့အကြောင်းပြန်ခင်တာလည်းဖြစ်ပါလိမ့်။ဒါအပြင်ပြင်သစ်ဘောလုံးအဖွဲ့ချုပ်ဟာဆိုရင်လည်းဂျာမနီအသင်းနဲ့ပွဲစဉ်မတိုင်ခင်ရွေးချယ်ခြင်းခံထားရတဲ့ကစားသမားတွေကိုအင်္ဂလန်အသင်းနဲ့ပွဲစဉ်မတိုင်ခင်လူစင်းကနှုတ်ထွက်ခွင့်ပြုခဲ့ပေမဲ့လေကစားသမားတဦးတယောက်မှနှုတ်ထွက်ခဲ့ခြင်းမရှိဘူးလို့လည်းသိရပါတယ်။လက်ရှိမှာဆိုရင်လေဒါခြေစမ်းပွဲစဉ်ကစားဖို့အတွက်အင်္ဂလန်ကိုရောက်ရှိနေပြီးတော့နိုဝင်ဘာလ18ရက်နေ့မနက်2နာရီခွဲချိန်မှာရှင်ပြိုင်ကစားမှာဖြစ်တယ်လို့လည်းသိရပါတယ်။ဒီပွဲစဉ်ကိုလုံခြုံရေးအတင်းတင်းကြပ်ကြပ်ဆောင်ရွက်သွားမှာဖြစ်တယ်လို့အင်္ဂလန်ဘောလုံးအဖွဲ့ချုပ် FA ကထုတ်ပြန်ထားပြီးတော့ဒီပွဲစဉ်ကိုဆိုရင်ဒါတော်ဝင်မင်းသားဝီလျံကတက်ရောက်ကြည့်ရှုမှာဖြစ်တယ်လို့လည်းသိရပါတယ်။ဒါကတော့ပဲရစ်မှာတိုက်ခိုက်ခံခဲ့ရပြီမြေခြေစမ်းပွဲကစားဖို့အတွက်အင်္ဂလန်ကိုရောက်ရှိနေတဲ့ပြင်သစ်ကစားသမားများဆွေးနွေးကိုတင်ဆက်ပေးပါမယ်။